မကွေးတိုင်းပခုတ်ကူမြို့အဝင်ကစစ်ကောင်စီရဲ့အရှိချောက်ကန်စစ်စည်းရေးဂိတ်ကိုဩဂုတ်လ18ရက်နေ့နေ့လယ်လောက်ကစတင်ဝင်ရောက်တိုက်ခိုက်ခဲ့ပြီးလက်နက်ခဲယမ်းတွေသိမ်းဆီးနိုင်ခဲ့တယ်လို့ Burma Revolution Rangers အဖွဲ့စီကသိရပါတယ်။ဩဂုတ်လ18ရက်နေ့နေ့လယ်ဝင်ချင်းကစတင်ပြီးမိနစ်30အကြာပြတ်ခတ်တိုက်ခိုက်ခဲ့ရာစစ်ကောင်စီဘက်ကရဲနှစ်ပွင့်ပူအပါအဝင်3ဦးဒဏ်ရာရခဲ့တယ်လို့ Burma Revolution Rangers ရဲ့တာဝန်ခံကုကာတုံးကပြောပါတယ်။ဂိတ်ရသူတို့အောင်လို့မျိုးဂိတ်အထိုင်ချထားတာမဟုတ်ဘူးကိုဒီတိုင်းပေါ်သူတို့ဘယ်လိုပြူသောတိတွေပေါ်လာကားလေးနဲ့လာတာလာပြီးတော့စစ်တာသူတို့ပြူသောတိကနှစ်ခီးတယ်ဘယ်လိုပြောမလဲလွန်ရ10ရောက်ခန့်တော့ဘူးပါမပေါ့ကွာဟိုခီးသွားတွေဟိုအဓိကစစ်သေးတယ်သူတို့ကဆက်ဆက်လာတောင်းတာကိုပြည်ထောင်ရမှာတော့ဒဏ်ရာနဲ့3ရောက်မျက်မြင်ရှိတယ်ထွက်ပြေးသွားတာမျိုးတော့ပြစ်ခတ်ပြီးနောက်အဲ့ဒီဂိတ်ကနေ AK တလက် AK ကြီးပေါက်တစ်ခုနဲ့အိုက်ကိုသုံးလုံးရရှိခဲ့ပြီးကနစီကူတော့ဖြည့်ဆည်းပြခဲ့တယ်လို့သူကဆက်ပြောပါတယ်။တိုက်ခိုက်ခံရတဲ့စစ်ကောင်စီအဖွဲ့ဟာပခုတ်ကူတပ်မတရားတက်ကစစ်သားပခုတ်ကူရဲစခန်းကရဲနဲ့ပခုတ်ကူမျိုးပေါ်ကပြူစောတိတွေဖြစ်တယ်လို့လည်းကိုကတော်ကပြောပါတယ်။ဒီတိုက်ခိုက်မှုကို Burma Revolution Rangers, Ryan Defense Force, ပခုတ်ကူ People Defense Force, တောင်းစစ်သည်မြန်မြုန်နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့ကပူးပေါင်းလုပ်ဆောင်ခဲ့တာပါပြီးခဲ့တဲ့ဩဂုတ်လ12ရက်ကလည်းကြပရောင်မြို့နယ်ပွေးကျေးတိုင်းနယ်ပြူစောတိအားကောင်းတဲ့ပွဲရင်းရွာမကို Burma Revolution Rangers အဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့ရာပြူစောတိ6ဦးသေဆုံးပြီးလက်နက်ခဲယမ်းတွေသိမ်းဆည်းရရှိခဲ့ပါသေးတယ်။ဟာတော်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 ဟာတိုးရတယ်